Amin. Jajah bilang amin. Amin. Tu ha ji song chit. Tu chai de lu tu lou de. Tu ma a long a na shi. Chano ga a da wo yong chi pi lo lai shao wo be chano ma ta wo shi. Amin. Chano ye ta wo ga ba le phaya ma pyo de le. Pyo de a tai na thong lo lai shao wo be chano ta wo. Hallelujah. Era chano di niya ma ba tu ya le. ဘုရားသခင်ကငါဒီယေရှုပြုလို့တော်သူကိုယေရှုပြုမယ်ဘယ်သူမှကန့်ကွက်လို့မရဘယ်သူမှဘာမှလုပ်ပေးလို့မရအခုကျွန်တော်ကြည့်ဣတိမှာစာနာပြပွဲတွေရှိတယ်ကျွန်တော်အားလုံးအတိပဲဘယင်ကြီးကငါမစင်ချင်ဘူးမစင်ဘူးဒါမဲ့လူထုကဘာလို့လဲအခုစင်ရမယ်တဲ့ဒီမှာဘယ်သူကအာနာရှိဆုံးစဉ်းစားကြည့်ခင်ဗျားပဲဆုံးဖြတ်တော့ကြည့်ရရင်တော့ဘယင်ကတော့ရှိဆုံးပဲဒါမဲ့လူတွေကပြောတယ်အခုထွက်မထွက်ရင်ငါတို့ဆန္ဒပြရမှာနာဘူးကြည့်အာနာကဘယ်မှာရှိလဲလုံနိုင်တဲ့တကူကဘယ်မှာရှိလဲဘယ်မှာဂျီစုတရားရှိလဲစဉ်းစားကြည့်နော်ကျွန်တော်ကြည့်တဲ့အခါကျတော့ဒီနေရာမှာဖယားတစ်ခေနိုင်ပဲလုံနိုင်တဲ့အခွင့်အရေးရှိတယ်ဟာလေလုယာအမကျွန်တော်ကြည့်တဲ့အခါမှာဆိုမီဒလီးစ်မှာ9နိုင်ငံက6နိုင်ငံကအခုတုံလုံးနေတယ်နော်အဲဒီလိုတုံလုံးရင်းနဲ့ကမ္ဘာကြီးကတုံလုံးနေတာပဲဘောဘူးလားနိုင်ငံတော်ကြီးကတုံလုံးနေဒါဗီမေဒါဒီအားလုံးကအချုပ်ဘယ်သူကိုင်းတယ်လဲဆိုတော့ဖယားသခင်လက်ထဲမှာပဲရှိဖယားသခင်ကငါလုံးချင်တာကိုငါလုံးနေတယ်ဟာလေလုယာဖယားသခင်ကလည်းကျွန်တော်ခွင့်ပြုကြရကိုရောလုံးနေလုံးချင်တဲ့အတိုင်းလုံးပါကိုယ်တော်လုံးချင်တဲ့အတိုင်းလုံးပါအေးနိုင်ငံကြီးအပေါ်မှာတော်တော်ကျွန်တော်အပေါ်မှာတော်တော်ကိုတော်လုံးချင်တဲ့အတိုင်းလုံးပါဟာလေလုယာအင်းဒီတဲ့ဘုရားကိုကျွန်တော်ခွင့်ပြုတော့မောရှိကဘုရားတစ်ခင်ကိုသူခွင့်ပြုထားတယ်ကိုတော်သားကြီးအကြီးဆုံးသူမြင်တယ်လေမောရှိကသူမြင်တယ်ဖာရောမင်းကြီးဘလောက်ခက်ခဲတယ်ဘလောက်ကောင်းမှန်တယ်ဆိုသူသိတယ်ပင်လင်းသမုဒ္ဒရာကြီးကိုဖျက်ပြီးတော့လာတဲ့အချိန်မှာဘလောက်ခက်ခဲရှိတယ်ဆိုသူသိတယ်။ဒါပေမဲ့အဲ့ဒီပင်လယ်ကြီးကိုတစ်ချက်ပွင့်ဖယားသခင်ကလည်းလုံနိုင်တယ်ဆိုတော့သူကောင်းအောင်သိတယ်။ तू ကဘာပြောလဲဆိုတော့ဖယားသခင်ဂျေဇုပြုခြင်းဖယားတော်ပဲ။ hallelujah ။ဒါနဲ့ကျွန်တော်စိတ်ထဲမှာဘာရှိလဲဆိုကျွန်တော်ရဲ့အသက်တာဖယားသခင်ဂျေဇုပြုလို့တော်သူများဖြစ်လို့ဖြစ်ရှိတော့တိုက်ခေါ်ကြည့်ပါစေ။ amen ။ဖယားသခင်ဂျေဇုပြုခြင်းတော်သူများဖြစ်လို့ဒါနဲ့ကျွန်တော်ပြင်ဆင်ရအောင်။ကဲအခုကျွန်တော်ပါတွေ့ရအမေရိကရောက်တယ်